ွန်ပြည်နယ်ဘီးလင်းမြို့ဆီယာဆန်ရပ်ကွက်မှာဇန်နဝါရီလ16ရက်နေ့ညနေပိုင်းကအစာအဆိုင်သိမ်းမှုဖြစ်ပွားပြီးလူ23ဦးခန့်ဘီးလင်းမြို့နယ်ပြည်သူ့စေယုံမှဆေးကုသမှုခံယူနေရတယ်လို့သိရပါတယ်။ဘီးလင်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးကျော်စွာရဲကဆရာဝန်ကြီးတွေရဲ့စေစစ်ချက်မရသေးကြောင်းနဲ့လက်ရှိမှာအစာကြောင်းဖြစ်တယ်လို့သုံးသပ်ရပြီးလူနာ23ဦးဆေးကုသမှုခံယူနေရတယ်လို့အခုလိုပြောပါတယ်။ဆိုတော့ဘာကြောင့်ဆိုတော့ကျွန်တော်တို့ပြောလို့မရသေးဘူးဆရာဝန်ကဟိုဘာလို့ဆိုစစ်စစ်ချက်ရှိတော့မရသေးဘူးလေဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြောရမယ်အစားကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကလက်ရှိနေတာမှဟိုပြောလို့ရပါတော့ကျွန်တော်တို့ကတော့ပြည်ုံမှာဒီနေ့ချိန်ကြီးကနေ22ရောက်ပေါ့ဒါက22ရောက်ဦးနေတော့လာတယ်ဆိုတော့22ရောက်တယ်ပေါ့လက်ရှိဒီနေ့ဒီနေ့ကိုဒီပေါ့ဒီနေ့ညနေညနေလာတယ်ပေါ့ညနေလာတယ်ပေါ့ဒီကောင်အများဆုံးဖြစ်ပွားခဲ့တဲ့ဆရာဆန်ရက်ကွက်အုပ်ချုပ်ရေးမှုရုံမှာယာယီကုသမှုတွေလှုပ်ဆောင်နေပြီးအချို့ကလည်းစေယုံတင်ပို့ထားကြောင်းနဲ့မူးဝေအော့အန်ဝမ်းသွားတဲ့လက္ခဏာတွေတွေ့ရတယ်လို့ဘီးလင်းမြို့ကတအုပ်ဖြစ်သူကိုကျော်မျိုးမင်းကပြောပါတယ်ပြီးခဲ့တဲ့2016ခုနှစ်ကလည်းဘီးလင်းမြို့နယ်စုံတုတ်တိုက်နယ်ရှိရွာတစ်ပိုင်းရွာလေးပိုင်းနဲ့တာယာကုန်းကျေးရွာတို့မှာចောင်းသားចောင်းသူများနဲ့ရွာကန်စုစုပေါင်း49ဦးအစာအဆိပ်သိမ်းမှုဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်